ကျွန်တော်ဒီနေ့ပြောပြမှာတော့2018 Mercedes GLE ရဲ့ TO301 နဲ့ engine code အကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့ Mercedes တို့များများမှာတော့ TO301 ဆိုတာနဲ့ misfire code ဖြစ်နေတာကိုတွေးမိကြမှာပါအဓိကကတော့ ignition coil နဲ့ spark plug ကိုပဲတွေးမိကြမှာပဲလေအကြောင်းကတော့ဒီနှစ်ခုကပြစ်တာများလို့ပါပဲနောက်ထပ် mechanically diagnosis လုပ်မယ်ဆိုရင်တော့နောက်ထပ်နှစ်ခုစစ်ဖို့ကြံပါအောင်မယ်ပထမတစ်ခုကတော့ compression test ပေါ့ဒုတိယတစ်ခုကတော့ tube pressure testing ဆိုတော့ compression test မှာ150 psi သို့မဟုတ်160 psi လောက်ဆိုရင်တော့ okay ပါတယ်နောက်ဒုတိယတစ်ခုဖြစ်တဲ့ tube pressure testing tube pressure testing မှာ60 psi 55 psi ဆိုရင်တော့ okay ပါတယ်ဒီနှစ်ခုစစ်ပြီးသွားပြီဆိုရင်တော့ဘာကြောင့်ဒီ PO301 engine ကိုပို့ရတာလဲဆိုတာနဲ့ဘာ replacement လုပ်ရမလဲဆိုတဲ့အဖြေကိုသိသွားမှာပါဒါဆိုရင်ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ကြရအောင်